chỉ khi nhà bà đó mấy suy miếng ăn luôn cô, chỉ nói riêng nuôi family YouTube channel này cái này, nhà này chú rồi lại bà này không nhá, ăn luôn cô này, mình là bà luôn, chỉ nói phong nhà thêm mà, nô con sát ta lấy bà này không nhá, chỉ nói, sai gì à, sao chỉ mình đến khai, bọn nó bà con số này vô chủ sao cái cô, xem lại phát biểu trên sách bị đoán mà về phía bà này không nhá, chỉ nói nên du lại bà nó xem khán giả gì đó mua nhà bà ông không nhá, chỉ nói nên yes là mù. Chúng tôi thì trong nhiều mà có điện thoại công bố người biểu tình đó sẽ những người manager mà để xem trong nhiều chi nhà người ngã rong công bố nhà cô để biết để chăm nhà bên biểu tình trên mấy chi đi cô tùy nhà để biết hay ông manager cô khó vậy cái manager gì họ đi lùi đó vui lòng này đại miệng gì để ra xoay bì đó khi này em để khai để phản chống này ông chú ra bì đó phụ nhân gia này à sức khỏe đang cô chờ đợi sự miễn cái đó young manager đi đôi lúc bố bà xóa ở khán đường mà thuê vị tòa lý. Ở thời bà đây, nguyên gia bị đồng nghiệp nhau đó nên này trong nhiều mặt mong đề nguyên à, lối đồng ra mô phiền phân xí lại bị thị trọng chứ nụ à trong gia lý rồi. Chứ nụ thì, thủ tướng của gia lý nhà trên trong nhiều đồ lại vị tòa lý. Trong nhiều chi, chứ nụ ý sáng nguyên nhà mà đề xin, bông nà bà con gồm lý bàn xin tự thế gì, ủ bầu na bà con làm gì số thì đến thì nhiều lông chuyện biến nan về toàn lý rồi. Cho nó thì trong nhiều thứ giao thì nên để biết này. Cố định nguyên cố chốt thà đó gạt đấy đồ lại toa ya. Cố định nguyên mấy mà mắc khen gì, đồ ý mà mắc đến gì. Cho nó ý cái mộng sai người bản thân. Đồ nên bất biến đồ lý rồi. Thôi nhưng mà nếu thì cho nó à, rồi vũ từ lâu xí thì hồ đó mà biến, su su wa wa chỉ số giá lý. Bởi inspector đồ ủ cả. Chúng ta khi ưu dụ biểu bí liền, cố định vấn cố châu thá đó ở châu khán sĩ đó có sáng dưới bí lý. Các thầy mình, ở khu đó phố đoàn lý này về xoay thả ra bá. Hù, bởi lý inspector gà, xin bí lý. Người ngã rộng xe lông đông biết đề xô ra, mà phía này mùa thiên hề, đơn ý yá yá mạm yá, đinh thả đi là lù chốc tí chìm bá rè. Chúng ta rồi lê, đi lù bé thêm bá rè, đá chóng xin đi ra bá bê. Bây giờ này xin lỗi rồi, bố mà mồ hôi inspector mềm, giải sự phụ lỗi mệt thế này. Thôi cả chỗ khác rồi mà cố định vấn đề chỉ nói là sáng nay mọi việc chỉ lại lề đi, mà khi gì cả mồ lẹt rồi mà thêm một giang cố bị cha vậy, chỉ nói chỉ là cố bị vậy phải bị liền. Anh đi trong cái sáp cho đào hoa sen, tôi biết mà mình chơi mao vũ, giải bi rồi, mình sẽ chào bạn này, hú đau mà lề ý, chỉ nói đi. Mà khi gì ý giá gà gô lông hoa ạ đi ẩm mà mập dù bè, inspector bà đồ lè gà, ảnh lấy bà đà phiên. Hồi rì ngươi ngài à hà, inspector mẹn gô châu gà sư bê rà bà, tì gọng gô ạ khu bè yai bì sếp bà. Ả khu lô yai nè sít lô khám nhá ạ lô thị gái mẹ sò yên châu gô mù nì mà khám nhá ạ khu yà rè lạ gà thè nà sà bù bè bì mẹ nè gà khán thà mẹ. Tì gọng gô rò mẹ nhá nè. Hù chân nô lô chân dì gô tè đè bèm yò lè yà ngươi ngà lạ đò inspector lè. Ok, chúng tôi muốn muốn đoán ông ở phía bên biển nào. Cố định vấn đề mấy mà này mấy cái ở biển đâu, bất lợi đều ở khu vực đoán dễ bị liền. Cố định vấn đề chế độ long bò đâu, bất lợi đều ở nhiên long biển lên dễ lề rồi. Cố định vấn đề na chiến luận đặc biệt ở bang công hi vậy ở lề rồi. Khi đã na bị lại đó khả năng chúng tôi ở ba đại ở đó na khăn lề rồi. Tôi thấy mình ấy, anh trong sông biển nào mà bây giờ, tôi bây giờ mà chăn thà là mất sự bảo hộ. Nà là bà bì khám nhá, chẳng đà bì rò mù bà. Ha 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 ha. Chẳng đà bì bà, hô là. Đi mà gò đèn huyên, xin lạc dù gò mà khô bè nè khô bà rè xô bì, chô gò hò rì ạ chô khăn rè mà yè khè rung gà rò tây gòn rè bò, hô là. Hù, chô nô gà bìo là yà, gò đèn huyên thì chô nô à, đê đê chà chà mò yuì chì bì lè, ăn á tên yuì tòa lì. Chô nô gò lè, gòng dòa mà khi gì nè mà đi rồi là ngồi rồi là chỗ khác đi đồ biến về giàu là giàu lì rồi. Cú bà con ye, chỉ mà rồi cả chú là mira xin là khôn là bá xin, chỉ mà rồi nông đa nhà bà bì. Ha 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 ha. Nông đa nhà bà bì, hổ là, ế là bò ya. Lúc gần đi đi mà, bù đi đàn nam giàu giá đồ à, nam em nhà thà, mất đi mẹ mẹ mà biểu công nhà lù, số thà là bò ya. Cô ấy mà thầm mến dàn hình dàn lê xa bì, dì thân ở vui xo lâu nê yà rè ạ gọn bè xô bì, lê xô bù mà khô yà bè khô rè xô bì vay yà rè, ạ chô khăn nè bù yà rè, ạ khô dì dàn mạ khen yì,
ขมย่าอยากจะกูเดินเว้นหาโจยงวยงาลองกูอันนี้ท้องกระซับยิ่งไหลบีเอร่าจ้ารอชุบขยามมาเย็ดขยามมาเจ้าหนีจ้าบีมาหูล่ะจิโนดีทูดูจ้าบีเนาะได้บุญเอ็งจีเอเทเดนเล่นนั่งไปกูเทกันแต่แล้วจีนแล้วยูเอ็นสเปดอีโยงกันตุเสี่ยวยูตัวลีมาขึ้นยี่เนี่ยมาดีอยู่เลยจิโนอีน่าตัวจะก้าวก้าวยูไล่บาลาบีเลียงโยงกันด้วยไหนจิโนทายไล่ตัวข้าไหนมาขึ้นยี่ดีจิโนอีเชิดลงกู จิโนไทยแลนด์ก็ไหนมาเขียนยี่ดีจิโนอีเชิดลงกูลาอยู่เพียงกาคูบากุนเย่จิมาดองมาเรศิฮู้ดองแบบยังเลยทวีเชนไอเป็นเอชูคันซีมาอเมริกาอเมริกาตีบ่าวีอเมริกาฮู้ดองกูเดินเว้ยเงยดันบ่าวออนไลน์ดองดังกูจ้าอย่าลีทวีกันไหนมาเขียนยี่เนี่ยมาเดินยี่ดีเอชูคันซีดูบีอยู่ตัวลี แต่องค์ยาจารีดูรู้เนื้อดีจิโนซีดูยี่ยี่ลำยังบีเลียนอเมริกูบางกุยดีได้สูงยิ่งจิมาอยากจะตียาวาลีเมชินจิมาดองมามาเร่จิมารู้กูบางกุยบ่มามาเดียบยูเกจาวาเร่ในเทศนี้ลูกเห็บบัวเร่เอร่ารู้กูดองบังมาเร่วินชาวาเร่หูงูยูยูจิโนอีชิรากูเพื่อการดองบังลีทว่าเช่นนั้นกูเดินเว้นอาใหญ่เนื้อดอกบริยาวนาบีเลียนดูอีเอ็นสเปดอา สั่งไปยี่สยามฮู้กันเราตรีเลดว่าบีฮู้เบียวเลยจิโนดีจิโนอีมันเนียร์อาอังกฤษบาดาพิ้งเอริบเลยกูงูเนียสุชาเลยฮู้เบียวเลยทุนเอาทุบเลยกูเก้เอชูคังกูตัวตรีจำบียาลายเองตีกูโคเก้ฮู้จิโนก็เบียวเลยเลยบัลเลยเลยเอชูคังดูตัวบีนเอาแต่เอาไม่ยาจาเลยกูเดินเว้นกูจิโนดูทันดูด้วยวิโคเก้เลยมาเขียนยี่ดี ดูอีอยากจะอาบเยี่ยวกูนี่ด้วยอยู่ชาเลยเฮ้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 เฮ
ကဲကောင်းပြီအင်စပက်တာမင်းဒီအမှုကိုကြုတ်အနေနဲ့ပိတ်လိုက်ပါတော့မယ်ခုပြောလိုက်ရာအင်စပက်တာကရိုသေးစွာခေါင်းညွှန်၍သူဤလက်အောက်မှာအရာရှိအားအမှုပိတ်ပြရန်အမိန့်ပေးလိုက်လေကဲမန်နေဂျာကြီးကိုတင်ဝင်းဆေးကူဖို့ငွေတစ်ထောင်ထုတ်ပေးလိုက်ပါခင်ဗျားတို့ပြန်နိုင်ပါပြီခင်ဗျားတို့အနေနဲ့ကိုအမကိုပြန်ဝင်ခံထားပဲလိုချင်ပါတယ်ကိုတင်ဝင်းအနေနဲ့ပြီးတာတော့ပြီးပါစေ ဒါမျိုးနောက်ထပ်မလို့ဖူးဆိုရင်ခမရဆိုင်ကိုလည်းမပိတ်ပါဘူးကိုတင်ဝင်းအနေနဲ့ပြီးတာတော့ပြီးပါစေဒါမျိုးနောက်ထပ်မလို့ဖူးဆိုရင်ခမရဆိုင်ကိုလည်းမပိတ်ပါဘူးကိုတင်ဝင်းတို့လင်မရသေးကျွန်ုပ်အားထပ်မှန်၍ကြောက်ကြပြန်၏မတ်တင်ကြီးဆိုင်လဲချဲ့ကျင်ရင်မန်နေဂျာကြီးကိုပြောပေါ်လူနာရှိရင်အရေးကြီးတာရှိရင်တော့ကြုတ်စီကိုတိုက်ရိုက်ဆက်သွယ်ပါကဲကြုတ်သွားမယ်ဖူးဆိုက
ကျွန်တော်ကမူမစားလို့ကြောင့်ယခုပင်ပြန်တော့မြေဖြစ်ကြောင်းပြောဆိုရွထွက်ခဲ့လေ။ကတဲ့ရှိရောက်တွင်ကျွန်တော်ကမူမစားလို့ကြောင့်ယခုပင်ပြန်တော့မြေဖြစ်ကြောင်းပြောဆိုရွထွက်ခဲ့လေ။ကတဲ့ရှိရောက်တွင်ကျွန်တော်ကမူမစားလို့ကြောင့်ယခုပင်ပြန်တော့မြေဖြစ်ကြောင်းပြောဆိုရွထွက်ခဲ့လေ။ကတဲ့ရှိရောက်တွင်ကျွန်တော်ကမူမစားလို့ကြောင့်ယခုပင်ပြန်တော့မြေဖြစ်ကြောင်းပြောဆိုရွထွက်ခဲ့လေ။
ကျွန်တော်တို့ရဲ့မှာကြွေငယ်စဉ်ကကျွန်တော်ပကံဆေးအလုတ်လုတ်ခဲ့ရတော့အကြောက်ခောက်ဆွဲဆိုင်တို့သွားရောက်ကဆိုင်ရှင်အကြောက်ကိုလကောင်းသူဤမိမတော်ကြီးကိုလကောင်းနှုတ်ဆက်ခြင်းပြုရလေအမလီတော်အထင်ကြီးပုံနာပါကွန်းဆုံလို့ဘယ်သူများလဲအောင်မေတယ်လက်စားတတ်တော့ငကွန်းကိုကွယ်ဤကွယ်အခုလိုချမ်းချမ်းသာသာတွေ့ရတာဝမ်းသာပါတယ်ကွယ် ဟုတ်တော်ကြီးကပြောလေကျွန်တော်ဒီမန်နေဂျာကြီးအားထားခဲ့ပြီးနောက်ထိုးနေညတွင်ပြန်ခဲ့လေတော့ဤကျွန်တော်အဖို့မခင်ကြီးတို့လူစုအားအနိုင်ယူလိုက်နိုင်ခြင်းသည်ကြီးစွာသောအောင်မြင်မှုဟုဆိုနိုင်လေသည်အနိုင်ရနေပါလျက်ကိုတင်ဝင်းအားအဘက်ကြောင့်ဆက်လက်၍အနိုင်မယူရသနည်းဆိုမူကျွန်တော်အနေနဲ့နိုင်ပြီးသားဖြစ်တော်သူကိုအနိုင်ဆက်၍ယူရက်လောက်အောင်ရက်ဆက်သောစိတ်ဓာတ်မျိုးမရှိခြင်းကြောင့်
ီတော့အချက်၌ပါဝင်လေ၏ကြီးမားသောဘုံကြီးပေါက်ကွဲရန်အတွက်
ဒီငယ်တော့စနဒံကလေးဒီအရေးကြီးပြီးတကယ်သူတခါကမခင်ကြီးတို့လူစုကကျွန်ုပ်အားရက်ဆက်လိုက်ကြခြင်းပင်လျင်ကျွန်ုပ်အားတထေးကြီးတူဦးဖြစ်ရန်တိုက်တွန်း၍ပို့ခဲ့သည်မဟုတ်ပါလားလူတွေဟာတိရစ္ဆာန်လူရက်ဆက်မှဥညွတ်ချင်ကြတယ်ပုံနာပါကုန်ကျွန်ုပ်နဲ့ကံကူဆံကလေးတို့တို့ ချောင်းမြို့မှာကျွန်ုပ်ပြန်လာပြီးနောက်တနေ့နိုင်ကျွန်ုပ်ဒီကံတော်ကြီးဆောင်၌အညောင်းပြေလမ်းလျှောက်ရာမှာခြံလွင်းသို့ပြန်၍ဝင်ကားနည်းတွင်တစုံတယောက်ကဟေးအန်စေးကိုပါကွန်ယူကိုတွေ့ခြင်းနေတုံးလာတွေ့ရတာအိုင်အလွန်ပဲဝမ်းသာပါတယ်ဟုဆိုလိုက်သဖြင့်ကြည့်လိုက်ရမြရင်ဤအကိုဝမ်းခွဲကိုဘိုကေဆိုသူဖြစ်ကြောင်းသိရလေတော့ဤဩကိုဘိုကေပါလား ဟုတ်ပါတယ်ဗျဘိုကေပါခမရကိုသိပြီးတွေ့ကျင်နေတဲ့ဘိုကေပါဘာဖြစ်လို့တွေ့ကျင်နေရတာလဲပြောစရာတွေရှိလို့ပေါ့ဘာတွေများပြောစရာရှိလို့လဲကျုပ်တို့တွေရာလုံးကပထမတော့ခမရကိုမြရင်ကိုဖြစ်စည်းတဲ့လူဆိုပြီးအော်နှလုံးနာနေကြတာကိုကျော်ဝင်းတို့လူစုကခမရကိုရွာသားတွေနဲ့ဝိုင်းပြီးရိုက်လို့စေယုံတက်ရတယ်မဟုတ်လားစေယုံကဆင်းတော့လူတယောက်ကဓာတ်နဲ့လာပြီးထိုးတယ်မဟုတ်လားအဲ့ဒါမြရင်ကိုတစ်
ို့အဖြစ်ပြပြောပြတာလေဗျ။မြရင်နင့်ကိုကလေးတယောက်ရမှပြစ်သွားတဲ့ကောင်လေးဆေးရုံမှမသေးဘူးဆိုတာသိလို့ငါသွားတတ်သေးတယ်။ဒီကောင်ထွက်ပြေးသွားတယ်ဟာ။ထပ်ပြီးစုံစမ်းပြီးငါတတ်အောင်မယ်လို့ပြောတာကိုဗျ။အဲ့ဒီတော့မှမြရင်ကခြုံပွဲချပြီးငိုတော့တာ။ငါကိုစော်ကားတာအကူပါကွက်မဟုတ်ဘူးဟဲ့။ကျော်ဝင်းသိရလားလို့ပြောပြီးခမဘယ်တော့အနစ်နာခံတယ်လဲဆိုတာကိုရှင်းလင်းပြလိုက်ရောငကြွဲဟာဘာမပြောညာမပြောနဲ့စက်တရီကိုကျော်ဝင်းကိုအိမ်ပေါ်တက်ပြီးဓာတ်နဲ့ခုတ်ပါလေရောဗျာဟင်ကိုကျော်ဝင်းတည်သွားကောလားဘယ်ကလာတည်ရမှာလဲကိုကျော်ဝင်းထပြီးလို့တီတီကလေးလွတ်သွားတယ်ဗျို့ကျွန်တော်ကကိုကျော်ဝင်းတည်သွားကောလားဟုအရေးကြီးမိတ်လိုက်ရခြင်းမှာကိုကျော်ဝင်းတည်သွားမည်ကိုစိုးရိမ်၍မဟုတ်ပေကျွန်ုပ်အနေနဲ့လက်စားမချေလက်ရမည်ဆို၍ဖြစ်၏ဆက်စားမအောင်ကိုဘိုကေဆက်စုံငကြွဲကကိုကျော်ဝင်းလဲဓာတ်နဲ့ထိုးမရရောဆံကက်ကိုသွားပြီးမိရှို့တော့တာပဲဗျို့ကိုကျော်ဝင်းလဲမွဲပြီးငကြွဲလဲထောင်ကျသွားပြီးခမားနဲ့မြရင်တို့ရဲ့အဖြစ်မှန်ကိုလဲသိသွားကြပြီပထမဆုံးကတော့ခမားရဲ့မိတ်ဆွေကြီးကိုစံဖေကတော့ခမားကိုလူယုံမလို့အထင်ရှိနေခဲ့တာဗျာဒါကလဲကိုကျော်ဝင်းလက်ချက်တွေပါအေးဗျာခမားနဲ့တွေ့ရတာကြုတ်တော့ဖြင့်သိပြီဝမ်းသာတာပဲအိမ်ထဲကိုဝင်ပါဦးဒီအိမ်ခမားအိမ်လားဟုတ်ပါတယ်ကျွန်ုပ်ခြံတွင်းသို့ဝင်လျင်ရာဇူးအုပ်ပြုတ်ဒရဝံဖေဝင်းကကျွန်ုပ်အားမတ်တရက်လျက်ဆလံပေးသည်ကိုကိုဘိုကေမြင်လျင်ဟာကိုပါကွန်းတေလက်ကြီးဝနေပါလားဝမ်းသာလိုက်တာဗျာဟုချီချူးပြောဆိုလေကျွန်ုပ်သည်ကိုဘိုကေအားကောင်းစွာဧကန်ကျွေးမွေး၍လွတ်လိုက်လေကိုဘိုကေပြန်ကားနီး၌ကျွန်ုပ်ကအောက်ပါတိုင်းမေးမြန်းမိလေ။ကိုဘိုကေအခုဘယ်ကလာတာလဲ။ရွှေဝံဖျားဆေးမှာကန့်ကူဆန်သွားဝယ်တာလေဗျာ။ကန့်ကူဆန်ဟုတ်လား။ဘာလို့ဖို့လဲ။ကျုပ်ကအခုတရတော်ကျောင်းတိုက်ထဲမှာနေတယ်ဗျာ။နေတာကကျုပ်ကိုဦးစင်းတပါးကအင်္ဂလိပ်စာသင်ပေးနေတယ်။ကျုပ်ဦးစင်းကစာသင်ရင်ကျောက်သင်ဘုတ်မှာကန့်ကူဆန်နဲ့ပဲရေးပြီးသင်ပေးလေရှိတယ်ဗျာ။ဒါမှကန့်ကူလက်လက်ဆရာပီလာမှာဆိုပဲမှတ်ချက်ကန့်ကူလက်လက်ဆရာဆိုဒီမှာပထမဦးဆုံးဇာတင်ပေးသူကိုဆိုလိုပါသည်ကန့်ကူဆံဖြင့်စလုံးကိုဘယ်လှဲ့ညာလှဲ့မှန်အောင်ရေးဆွဲပြတာခဲ့ရသောသဘောကိုဆိုလိုဟန်ရှိသည်စာရေးသူပြသမုံခမကန့်ကူဆံရော့ဗျာတခဲယူထားဟုဆိုကားကန့်ကူဆံတခဲကိုကျွန်ုပ်အားပေး၍ကိုဘိုကေပြန်သွားလေကျွန်ုပ်သည်ကိုဘိုကေပေးခဲ့သောကန့်ကူဆံကလေးအားလက်တွင်းဝင်မြောင်ရင်ကိုကျော်ဝင်းစကြီးမိလောင်သွားပုံကိုစဉ်းစား၍နေမိလေ။ဟေးမင်းလက်ထက်ကဘာကလေးလဲကွာ။ဟုကျွန်ုပ်ဤအနည်းသို့ရောက်ရှိလာသောကိုရင်ကြီးကမေးမြန်းလေ။တန်ကူဆံပါကိုရင်ကြီးမိတ်ဆွေတယောက်ကြောက်တင်မုံမှရေးဖို့ဝယ်ခဲ့တဲ့အထက်ကပြေးသွားတာပါ။အေးကွာ။ကြောက်တင်မုံမှကြောက်တန်နဲ့ရေးရတာကခင့်မိလာတယ်ကွာ။တို့ငငယ်တို့ကများပြင်းများကိုမိသွေးမှုန့်နဲ့ထမင်းနဲ့နယ်ပြီးတုတ်ရတယ်ကွ။ပြီးတော့အချောက်ခံထားရတယ်။ခြောက်သွားမှကန့်ကူဆန်နဲ့ရေးရတယ်။တဏီလုံးရေးပြီးသားတွေကိုကြက်လို့မှတ်မိပြီဆိုရင်တခါမိသွေးမှုန့်နဲ့ထမင်းရည်နဲ့နယ်ပြီးတုတ်ရပြန်လေ။အဲ့ဒါကိုတင်မုံချီတယ်လို့ခေါ်တယ်ကွ
တယောက်နဲ့တယောက်အာဃာရတွေဒီမတ်ထားတာတွေရှိရင်လက်စားမချေပဲရှော်ပြစ်တဲ့အခါမျိုးမှာတဦးနဲ့တဦးတင်ပုံးချေလိုက်ကြတယ်အာဃာရတွေမထားတော့ဘူးခွန့်လွတ်လိုက်ကြပြီလို့ဆိုတယ်ကွာဒီတော့မင်းရဲ့လက်စားချေရေးအလုပ်မှာတစုံတယောက်ကိုတော့တင်ပုံးချေပြီးခွန့်လွတ်လိုက်ရလိမ့်မယ်ထင်တယ်ဒါဟာနမိတ်ပဲကိုရင်ကြီးသည်ကန့်ကူဆန်ကလေးကိုမြင်ယုံနေပင်နမိတ်ဟုပြောဆိုလိုက်လေကျွန်ုပ်သည်ကိုရင်ကြီးအားတစုံတရာပြန်၍ပြောဆိုခြင်းမပြုဘဲနားထောင်ယုံသာနားထောင်၍နေလေ၏ထိုနေ့ည၌အိယာဝင်္ဂါနိတွင်ထုံးစံတိုင်းဇာအုပ်တို့ဖတ်ရှုလေ၏ထိုဇာအုပ်မှာညမပြည်နှင့်ဓာတ်တတုဟုအဓိပ္ပာယ်ရသောအင်္ဂလိပ်ဇာအုပ်ပင်ဖြစ်၏ကျွန်ုပ်သည်ထိုဇာအုပ်ကိုဖတ်ရှုရာတွင်ယနေ့ရာ၌ TASC ထပ်ဟုသောစလုံးကိုတွေ့ရလေ၏ထို့ကြောင့်ကျွန်ုပ်သည်ထို TASC တက်ဟုသောစလုံးအားအဘိဓာန်၌ရှာကြည့်ရာကန့်ကူဆန်ဖြစ်ကြောင်းသိရလေ၏ပိယအဘိဓာန်၌မူ Death Pounder Twilight Pounder Made From ကိုလိန်ပေါန်တာကိုကန့်ကူဆန်မှပင်ထုတ်လုပ်ခြင်းဖြစ်၏ဟုဖော်ပြထားလေ၏ကျွန်ုပ်သည်ချက်ချင်းပင်ဘီရိုဘောမှကိုလိန်ပေါန်တာဘူးကိုထ၍ယူကြည့်မိလေ၏ကျွန်ုပ်ကြည့်မိသောဘောင်ဒါဘူးမှာအမျိုးသမီးများလွန်စွာနှစ်သက်သောကာတီကူရာဘောင်ဒါဘူးပင်ဖြစ်၏ထိုဘူး၌ကန့်ကူဆန်မှုဟုသောအင်္ဂလိပ်စာရန်ကိုတွေ့ရလေတော့၏ကျွန်ုပ်သည်ကန့်ကူဆန်ဆိုသည်မှာကျောက်တင်ဘုံ၌စာရေးရန်သာအသုံးဝင်သည်ဟုထင်မှတ်ခဲ့တော်လဲယခုကဲ့သို့ဘောင်ဒါမှုပြုလုပ်နိုင်ကြောင်းသိရသောအခါ၌ထိုစာအုပ်ကိုဖတ်ရာညမာပြည်မင်းဘူးလောက်စီမှရခိုင်ရုံးမှတောင်တန်းကြီးအထိမိုင်ပေါင်းများစွာရှည်လျားသောကံကူကြောကြီးရှိသည်ဟုဖော်ပြထားလေ၏ကျွန်ုပ်သည်နောက်တနေ့ကုမ္ပဏီသို့ရောက်ရှိသောအခါ၌ကာလာကတမြို့ရှိကာတီကူရာကုမ္ပဏီသို့ကံကူဆန်အလိုရှိမရှိအလိုရှိလျှင်မြည်သည့်ဈေးဖြင့်ရလိုကြောင်းကိုတန်ကြိုးဖြင့်တစ်မျိုးစာဖြင့်တစ်ပုံမေးမြန်းဆက်သွယ်ကြည့်ရာများမကြမီရက်အတွင်း၌ကံကူဆန်ကိုရမည်ဆိုလျင်တန်နှင့်ချီ၍မာယူလိုကြောင်းအမြင့်ဆုံးပေးနိုင်သောဈေးနှုန်းမှာတစ်ပေါင်လျင်နှစ်ကျပ်ဖြစ်ကြောင်းထိုချိန်ကအိန္ဒိယငွေနှင့်မြန်မာငွေအတူတူပင်ဖြစ်၏ပြန်ကြားလေ၏ထိုကုမ္ပဏီ၏ပြန်ကြားချက်တွင်တပောင်ထုတ်ကလေးများထုတ်၍နမူနာပေးပို့စေလိုကြောင်းပါရှိလေ၏ထို့သောပြန်စာရပြည်သည်နှင့်တပြိုင်နက်ကျွန်ုပ်သည်အခြားကုမ္ပဏီများသို့လည်းဤနေ့တိုင်းဆက်သွယ်ကြည့်ရာလာကြီးမှန်ပြုလိုသောကုမ္ပဏီကလည်းမာယူလိုကြောင်းပြန်ကြားသဖြင့်ကျွန်ုပ်သည်ရွှေရကုံဖျားဈေးမှကန့်ကူဆန်နှင့်ငယ်ကိုဝယ်၍နမူနာထုတ်ကလေးများ၌ထည့်သွင်းကထိုကုမ္ပဏီများသို့ကြိုက်မကြိုက်ပေးပို့ပြသခဲ့လေ၏ထိုကုမ္ပဏီများမှကြိုက်နေတဲ့ကြောင်းပြန်စာများရလျင်မိုင်းထာနာ၌လုပ်ဖူးသောပင်စင်စားတွင်တူဘိုကြီးတို့ဟာနေရွက်ပေး၍ကျွန်ုပ်၏လူယုံများဖြင့်မင်းဘူးငဖဲစေတုတ်တရာမျိုးများစီတို့ကံကူဆန်ထွက်နိုင်မထွက်နိုင်လေ့လာရန်စေလွှတ်ခဲ့လေ၏ထို့သောတလာခွဲကံအကြတွင်ကျွန်ုပ်လွှတ်လိုက်သောတွင်တူဘိုကကံကူဆန်အမြောင်များရရှိနိုင်ကြောင်းပြန်ကြားလျင်အစိုးရထံ၌အခွင့်ဆောင်၍ကန့်ကူဆန်တူးလိုကြောင်းပေတင့်ခေါ်တူးဖော်ခွင့်လိုင်စင်လျှောက်ထား၍လိုင်စင်ရလျင်ရခြင်းတူးဖော်၍အဖွဲ့ကလေးတစ်ဖွဲ့ဖွဲ့ပြီးလျင်တူးဖော်၍မှားကြားထားသောကုမ္ပဏီများသို့ကန့်ကူဆန်များကိုတန်ပေါင်းများစွာတင်ပို့ရောင်းချခဲ့လေရာသိမ်းပေါင်းများစွာအမြတ်အစွန်းရရှိလေတော့၏ကျွန်ုပ်၏ရည်ရွယ်ချက်မှာဆယ်သိမ်းမြသာဖြစ်တော်လဲယခု၌မူသိမ်းပေါင်းများစွာချမ်းသာကြွယ်ဝလျက်ရှိပေ၏ကျွန်ုပ်၏ရည်မှန်းချက်များကပြည့်စုံသည့်ထက်ပင်ကြော်လွင်၍နေပြီဖြစ်သည်။ပြီးဖွဲသောအရာကလေးပင်ဖြစ်လင့်ကစားအကြောင်းတိုက်ဆိုင်၍လာပြီဆိုလျင်ကြီးစွာသောအကျိုးကိုပေးစွမ်းနိုင်ပေသည်တကားပုံနာပါကွန်ကျွန်ုပ်နှင့်လူယုတ်မှတသိန်းဒီနေ့တနင်္ဂနွေကျွန်ုပ်သည်တိုက်ရှိရှိကြောက်ခုံပေါ်တွင်ထိုင်လျက်အေးချမ်းစွာအနာယူလျက်ရှိစဉ်၌ဂိုဘိုကေဆိုသူရောက်လာပြန်၏ဟိုလူတွေတော့စတီဝတ်ချုပ်ထဲရောက်ကုန်ပြီဆရာကိုပါကွင်းကြီးဟုဆိုကားကိုဘိုကေကတွေ့လျင်တွေ့ချင်းပြောလေ၏ဘယ်သူတွေလဲဗျကိုကျော်ဝင်းတို့လူစုလေဗျဘာမှုနဲ့လဲကိုဘိုကေဓမြမှုလေဗျခမ ्या ကိုဝန့်ရိုက်တဲ့ကောင်တွေအကုန်လုံးပါတယ်ကျွန်တော်ဒီထိုသတင်းကိုကြားသည်နှင့်တပြိုင်နက်ရန်ကုန်စတီဝတ်အချုပ်ခန်းကိုအုပ်ချုပ်ရာသောပလိတ်ရာရှိနှင့်အဆက်အသွယ်ပြုလုပ်ကထိုပလိတ်ရာရှိအားလက်ပေးရလေ၏ထို့သောစတီဝတ်၌ယမန်ကြီးခေါ်14ရက်ချုပ်ထားစဉ်တွင်စသတိဟောင်းကိုကျော်ဝင်းဘက်မှလိုက်လံဆောင်ရွက်ပေးနေသူတဦးရှိ၏ထို့သူမှာကိုကျော်ဝင်း၏တူမအရင်မနှင်းကြီးဆိုသူဖြစ်လေ၏က
ကိုကျော်ဝင်းဤအမှုအားအမိန်ချမိတရားသူကြီးကိုလည်းသွားရောက်ချင်းကပ်လေတရားသူကြီးကလည်းငွေသုံးတောင်းရလင်ဥကျော်ဝင်းတယောက်ထဲကိုတော့အမှုမှတခါတည်းလွှတ်ပေးမည်ဟုပြောလိုက်သည်ဆိုဤမနှင်းဤဒီငွေသုံးတောင်းရရှိနိုင်ရဲ့အတွက်အပြင်းထန်စူးစမ်းရှာဖွေလျက်ရှိကြောင်းကိုလည်းတစင်စကားသိကြလေအမှန်စင်စစ်အပြင်ငွေသုံးတောင်းဆိုတော့ငွေကိုရရှိရမှာလွယ်ကူသောအလုပ်မဟုတ်ပေမှတ်ချက်စာဖတ်သူနားဆင်သူများသ
ကျွန်တော်တို့ရဲ့ညွေဥဖန်လီယူကျူချန်နယ်ကနေပြီးတော့ဝေခဲ့တဲ့အထက်ကပြီးကိုယ်တန်ဖို့လွန်စွာမြင်သောအချိန်ခါဟုဆိုလိုပါသည်စာရေးသူကျွန်တော်ဒီထိုးသတင်းကိုကြားသည်နဲ့တပြိုင်နက်မန်နေရီထံနားပေါက်စီမိသူကိုအပူတပြင်းရှာဖွေ၍လူပြိုတထေးကြီးတူကတညတာမြမရဖြင့်အိပ်ရလင်းငွေသုံးတောင်ပေးမည်ဟုစကားပြစ်လိုက်လေမန်နေရီသည် ငွေသုံးတောင်ရလင်းသူ၏ဦးလေးဦးကျော်ဝင်းထောင်မကြဘဲတခါတည်းလွေ၍သွားမည်ဖြစ်ရာကြိုးစား၍ရှာဖွေလေ။နောက်ဆုံးမိသည့်နင်းနှင်းမြမရသည့်အဆုံးတွင်ဒူဒူတိတ်တိတ်ကြိတ်၍ကျွန်ုပ်နှင့်တညတာမရအဖြစ်အိပ်ပါမည်အကြောင်းကိုစကားပြန်လေ။ထိုကိစ္စအားလည်းမိသူတစုံတယောက်ကိုမြမပြောဘဲနှုတ်လုံးစွာထားဖို့လဲအတန်တန်အတနာခံရှာလေ။ကျွန်ုပ်သည်မန်နေရီထံမှစကားပြန်ရလင်းရခြင်း ဈေးသက်သာသဖြင့်ကျွန်တော်ဝယ်ယူထားသောခြံကြီးတစ်ခြံအတွင်းရှိတထပ်တိုက်ပုကလေးတစ်လုံးအားအစည်းကံတစ်ယောက်ကိုလှည့်၍ရှင်းလင်းစေပြီလျှင်လူယုံတော်တဦးကိုဆေလွှတ်၍မနှင့်ဤအားညနေ6နာရီလောက်ကတည်းကရောက်ရှိနေစေရန်စီစဉ်ခိုင်းထားလေ။ထိုတိုက်ကလေးတွင်၌စားပွဲတောက်ပွဲအပြည့်စုံကိုလည်းစီစဉ်ထားလေ။ထို့သောစီစဉ်ထားပြီးနောက်စတိဝအချုပ်ခန်းသို့ညနေ6နာရီလောက်တွင်သွားရောက်ကာကိုကျော်ဝင်းနှင့်တ
ကျွန်တော်မှာငွေကြီးမြောင်များစွာလက်ထိုးထားသူဖြစ်၍ညတကောင်မှသွားလင်းလဲအချုပ်ခန်းတကားကိုဖွင့်၍ပေးမိတာဖြစ်၏။မှတ်ချက်ကိုလိုနီခေတ်ကငွေရရှိပါကလက်ထိုး၍မိသည့်လုပ်ငန်းကိုမဆိုမိမိဖြစ်ချင်းသလိုဖြစ်အောင်လုပ်၍ရသည်ကများပါသည်။စာရေးသူဘယ်လိုလဲကိုကျော်ဝင်းကြံခန့်သာလို့မပါရဲ့လား။ဟာကိုပါကွန်းမလား။ခမရလာလို့ရာဝန်တာရဲ့ဗျာ။ချောင်းလာရင်တော့ထိုးနေပြီပဲ။ ခင်ဗျာကိုအချုပ်ခန်းတကားဖွင့်ပေးသေးတယ်နော်။ဒါကတော့ကျုပ်ကသကောင်မလာရင်လဲဖွင့်ပေးမှာပါ။ခင်ဗျားလည်းသိပါတယ်။ငွေတော့နဲ့ဝင်တာပဲဗျာ။ဘယ်တော့ဝင်ဝင်ပေါ့။ဟုတ်ပါတယ်ကိုပါကွန်း။ဒါနဲ့ကျုပ်ကိုသတင်းလာမေးရုံပဲလား။အကူအညီကမပေးနိုင်ဘူးလားဗျာ။အကူအညီဟုတ်လား။ဒီမှာကိုကျော်ဝင်း မောင်နီးဆိုတဲ့ကောင်ကလေးကိုလက်စွပ်မခိုးပဲခိုးတယ်ဆိုပြီးကတ်မှာညှင်းဆဲခဲ့တာမှတ်မိသေးရဲ့လား။သူ့မှာအနှိမ့်ဆက်ခံလိုက်ရတာ။ဒါတွေထားလိုက်ပါတော့ကိုပါကွန်။ထားလိုက်ပါဆိုရင်လည်းထားလိုက်ပါမယ်။ဒါပေမဲ့မြရင်ကိုစော်ကားပြီးကျုပ်ကဂျားတဲ့ကဝင်လဲတစားခံရသေးတယ်။ခမရနဲ့ခမရကောင်တွေကဝိုင်းပြီးရိုက်ခဲ့ကြတာကိုမေ့ပြစ်လိုက်ပြီလား။အခုခမရကိုရိုက်မယ်ကျုပ်ကိုယ်တိုင
ကျွန်တော်ဒီအချုပ်ခန်းတွင်မှထွက်၍လာလေတော့၏ကိုကျော်ဝင်း၏ငဲတန်းပါအောင်အော်ဟေတော့အတန်များသည့်အချုပ်ခန်းတွင်မှထွက်ပေါ်၍နေလေတော့၏အကယ်၍ကိုကျော်ဝင်းသည်ထောင်ကြမီကိုကြောပြီးမနှင်းဤအမယမကငွေရှာခန်း၍လွတ်သွားလျင်လဲထုံငွေမှာမနှင်းဤအနေဖြင့်ကျွန်ုပ်နှင့်တညတာမယအဖြစ်ရရှိခဲ့သောငွေများဖြစ်ကြောင်းကိုကိုကျော်ဝင်းအားတနည်းနည်းဖြင့်သိစေရန်ပြုလုပ်မည်ဖြစ်ရာကိုကျော်ဝင်းနေနှ
မှလွတ်ခဲ့ရသည့်အတွက်ယူကျုံမရဖြစ်ရပေလိမ့်မည်မဟုတ်ပါလားကျွန်တော်သည်အထမတိုင်းတွေးတော်ပြီးနောက်သင်္ကန်းကျွင်းခြံသို့လာခဲ့လေတော့၏ထိုညကလမ်းမှာထိန်းထိန်းတာလျက်ရှိပေသည်ကျွန်တော်ဤစိတ်၌ကြည်နူးသလိုလိုဖြစ်နေ၏ယင်း၌လည်းတဒိတ်ဒိတ်နှင့်ခုံ၍နေတကဲ့သို့ရှိလေ၏ဤသို့နှင့်ပင်ကျွန်တော်ဤကားကလေးသည်ခြံတွင်းသို့ဝင်၍လာခဲ့လေပြီဖြစ်၏ခြံဆောင်ကလားကြီးကတကားဖွင့်၍ပေးလေ၏ခြံတွင်း၌လေဘိန်အော့စတင်ကားကလေးတစ်စီးရပ်ထား၏ထိုကားမှာကုမ္ပဏီနေနှင့်အသုံးပြုရန်အတွက်ကျွန်ုပ်ဝယ်၍ထားသောကားကလေးဖြစ်၏ထိုကားကလေးဖြင့်မန်နီဤအားကျွန်ုပ်၏လူယုံတော်တဦးကဤခြံကြီးအတွင်းသို့ညနေ6နာရီလောက်ကလေးကခေါ်ဆောင်လာခဲ့ခြင်းဖြစ်ပေသည်တတိမင်းအထက်မှရောက်နေပါပြီခုလူယုံကကျွန်ုပ်အနီးသို့ကပ်၍ပြော၏ကျွန်ုပ်သည်ကားပေါ်မှဆင်း၍
แต่ถ้าว่านี่ยาวขามายืนด้วยเด็ดเด็ดคงอยู่ลาเลยจนเอาเนี่ยเนี่ยกูจะเว้นอาเลสซาชิลูยืดามันนี่อาเว้นเนี่ยเบาอยู่สก้ายามีพี่ตัวเลยแต่ถ้าโดนตะขามยาไม่มาเนี่ยบัดได้อยู่อีมีอาทิบัดได้บูเจมไม่ใช่ยากาเชียบยาเล็บยามยาเป็นอีเสียอยู่ลาเลยรออีเฮ้ก็ถ้าวันนี้มีเรื่องอารมณ์ไปเลยสั่งหูจนเอาดีจนเอาอีลุยงอาเสียแข็งเลยเลย แต่จังสุดท้อจันโอ้ยมีหน้ามันนี่ยืนอยู่ตรงมีกูเชื่ออยู่ในตัวจังพี่จันโอ้ยลุยงดีแต่เรื่องตัววันเว่ยมีมีไปเลยเลยทั้งตัวมีไปเลยเว่ยมองตัวก็มาเป็นจันโอ้ยดีแต่เท้าตัววันเลยมันนี่ดีไอ้ขันด้วยนายยาวสีนี่ดีพี่ยาไอ้ขันเป็นเรื่องบ่กูพูดอยู่ท่าเดียวลายยังดีเป็นเรื่องบ่มาเนื้อเว่ยเป็นเรื่องบ่ดูทุ่ยจานในตัวจังไอ้ขันที่ขันลงตามมาก็เป็นเรื่องบ่ไหนเป็น เงยยองไปพิจารณาตัวเองด้วยเลยอยู่นี่เลยจนเอาดีอ่ะข้าว่ามันเนี่ยอยู่ข้างเรื่องตัวกองลีอาตาเงยอยู่จีเลียมันนี่ยี่ดีกระเรียนแดงเลี้ยงมีกาเรียนเอาตัวชิรามยาด้วยลองชะกาทั้งเลียนนี่มันนี่ยี่มีนาเกลือดีลายังเอาไหนล่ะนี่ตัวอีจีเลดีด้วยตัวกูลงเลยมาเลยเดมิวจะพงสวยสองเลียชิเลยจนเอาดีวัฒนธรรมกูอินยี่กูชุดไหลยี่เลี้ยเสียอินยี่กูเล็บเป็นไหลเลย ทุกทุกเล็บเป็นปีดีเนี่ยเดี๋ยวยังเนี่ยมันนี่ใช่ยาอาการเรื่องตัวสุดยอดวันตัวปีเลี้ยงมันนี่อ่ะเป็นไรยังพี่ตัวยาด้วยจันโอ้ดีเป็นเป็นอินจีลำบังกูเป็นไรดีอาการไหนจันโอ้ยเล็บเช่นมาอามาอยู่เกลือดกูกูสามปีเลยทุกอามาอยู่เกลือมาเมียยังก็จันโอ้ก็ลมดูเว้ไม่มาเลยมายากวนยังพี่มายามาก็พันสี่เกจังก็จันโอ้ย แต่นาราก็สิอาด่าสิยังด้วยจันโอ้กูไรชาวเล่มมามองชาราเป็นทุกเกิดตัวเจ้ายากเกิดตัวอามาอยู่คลิปปี้จันโอ้ดีลูมาดูบาเวเลียมียาเย็นอีแต่นากวนเย็นมาอนาเดียบยูโลยูยงทัวเกียบงูเส้นจามีดีอาคารไหนมันนี่ยี่ดีลูมาดูบาเวเลียจันโอ้ยงวยกวนเย็บเป็นอุปนิยดูอีอับโยยกูเพื่อสิบียังเต็มบามีละตูยี่ดูขันใจยามีนี่ตูดีเลย จันโอ้เกิดตัวเป็นดูรบ้าด้วยจ้าวเวียนเว่อันนี้น่าขันชาดูมโหฬารดูรบ้าอีดูข้ากูเกิดยังด้วยมีดูข้าอยากขันในตัวตัดดีดีเนเนียยาตัดดีมีมโหเบอีเสียดายกาดูเยี่ยงสิดามโหบาลามันนี่ยีกาดูเยี่ยงมาเลหูโซนันเบดีมโหบาลาจันโอ้ดีเป็นท่าตัวเอ็งยิ่งเลี้ยงกูเปลี่ยนเว่ชาลัยบีเลงกูเอ็งยิ่งกูเปลี่ยนเว่วุ่นไล่เลยด้วยที่มามันนี่ ขมยาอุลีกูไม่จริงนะลูกขมยากูงวยเนี่ยเบาบีเลสซาเชื่อว่าเจ้าซีเซงเกล้าป่ะทวีแม่จุกขมยากูดูข้ามาบีเย่รู้เปล่าฮอริมาขมยาด้วยตีเยี่ยชีเป็นขมยาลูกอันนี้เนี่ยงวยดงดองที่งวยดงดองก็ขมยาอุลีทองก็ลูกพ่อด้วยขมยาต้องดูอย่างมาโมโหละเอริงงวยดงดองอันเบี้ยขมยาด้วยงวยคนทองตัดแต่เล็บบาร์เลยอารมณ์งวยจะต้องดีดีฮอริมาผู้สูงอายุโน้ตงวยจะต้องเท่าอากรีมบอดูอัตตาอยากเล็บยี่เวทเดินไล่ดินเอาจุโน้ตลุยงอาคอยเฮ้ก็ มันนี่กูเปลี่ยนไปเลยแล้วมาไม่จะบอกมามาส่วนสิเนี่ยจ้าละผู้เบี้ยวเลยยาจันโอ้ยลุยงดีมันนี่อีอ่ะขันด้วยตัวจันโอ้ยมาเว้นมาเวลี่อ่ะเบี้ยจังเปลี่ยนยืดบุคคลดีกูน้ำมาเลยเด็ดเพียงเป็นรูปที่ได้เลยตัวเท่มั้ยถ้ารู้มิ้งกูมาพี่นายกูงาเบี้ยวตัวตาลุแล้วมาเลยมันนี่กูไม่ละสั่นละไม่เล่าเลยจ้าละก็มาบีตัวเท่มั้ยจันโอ้ยแต่ละเนี่ยละอยู่เปลี่ยนทัวร์ลาบีเลี้ยงจันโอ้ยก้าวตัวแต่ละบีไรบ้า ใต้กูมองเห็นผู้สูงไล่เลี้ยงไรบาลเลยแสดงว่ามองเห็นเลยรอยลายยังดีทิ้งตาเลี้ยสีเอ็มยาตัวเล็กเลยดีจันโอ้ยมีนาโก้ตัวเลี้ยสีเลยจันโอ้ยดีจงดูกูเล่นในส่วนเส้นใจยังเปลี่ยนเกลี่ยรอยใต้ตัวเปลี่ยนยาวดีขนาดไหนก้าวมาสิ่งเลี้ยสิ่งยังใต้เลี้ยงว่าเดิมจันโอ้ยสงสัยเลี้ยสีตัวกูยังจีก้าเฮ้ยบ้ากงน้าจ้าลาจีลากว่าน้าใช้บุลูทเวียบีสาวนี่ละมันว่าเปล่า
ပြေဆုံးကြီးမဟုတ်လားတပည့်တော်တို့မျှော်မှန်းခဲ့တာကချန်နဲ့တိုက်တလုံးရဲ့မော်တော်ကားတစ်စီးရဲ့ငွေစေသိန်းရဲ့ပါပဲဖေဟာအခုဘယ်လောက်တောင်ရှိနေပြီလဲနောက်ဆုံးဗန်းစင်းမှာတင်းပေါင်း60ကျော်နေပါပြီဖေဟာတိုက်တွေကလည်းရန်ကုန်မြို့ပေါ်မှာတင်းငါးလုံးလောက်ပိုင်ပါတယ်ဖေဟာတခြားမြို့တွေမှာလည်းတပည့်တော်ပိုင်းတိုက်တွေချန်တွေကမနေပါဘူးဖေဟာမော်တော်ကားဆိုတာလဲလော်ရီကားတွေကြီးပဲကန့်ကူ
Madame Megan the Daji upon you, I see a ye tetada, waiting a miago, lepian da ajun y, jambian bodo, bong y, chala ya. Shooting a bongi, geno e, doozing ya lauti, mien de ye, nele. Geno de, shooting a mia, lenna pepin, the chun dream me on poivy, ya yam. The video go, wine ya be, a cho table, take it, making you go le, a ladu bianbi, nisa, and then you get bibabi, paya. Dabian balo de la bagon. Luba de la pia. The teji pi on lobby, dindin go, you go so that you a jagaro, mabiro babu pia. Dindin in on you dava pia. Edit the chet of you, the video, mabizo mabu. Mabizo nagaro, ho babi. Do go go, let's ache o mala. Chiama pia. Go yon yidi, madi, madi, mabiobe, you know, ab yon yi, genili. Tonyaga, you know, go yon yidi, and yalo, ma ejabe. Chandun night shoka, mulling the eddies, the gap yole a shili. You know, nene. Do you get the meado, a chip yam ya, alongo, goyenji, a kizzi, dunja, yobia, nijin, bimpi, goyenji, male, runswa, gondo, bombing yidikua, not on neabi the ala. Ye yami, nea madrin, ye like, doda, piyami, nea nana, taudu, bari, kaudi, doda, twalapin, say when zazwa, not only a shibi. Ido denyalo, mulin on zagajoja yadwen, jeno di lwenge do konene da ee. Nyago, bo yue, amma yasin do nga. Tozenga, wuyue lage do enji aso, longji aso do go wisin leye. Tozenga, lwege do lwe ji go le, lwe yue ta di bien, woyen do ji go le, da dao dao tao yue, shao ni bi ee. To bien, la da ne ba leye, tozenga, twenji ge do, man enji go bien, mi twen yue, leta pa ma swe yue ta jen bien pi le ee. Ayon u, jadwen di eka nai, saka sa le, yok deng ji pi ya, go yen ji ga. Ke bagon, da ye ek lai bi o, e ya ga ta yin, men gomri ga luri ne. Adi me zwe re go pe bi, taku gu amada ya jwe me bo si zin, ngaro baya yue lai o me. Pu so de bian jano le, da ye de mo ek lai, to na e ya ma no lin no jin, pan na so a ko yue, e bri da miya a, jwe me e kan yan dwe, si zin kain lai li ro dri. Bona bagon. Gretji bona bagon ga guli bona bagon a yobyado bona bagon ato padi ga. E yue duen bi ee di. Hoke bakamya. Sa ee siya. Siya ji mendeen ka ee. Bona bagon so re wutu sa uli gu. Pabya dense bige rawe. Chibare kamya. Jinoru alo. Nauta abayndi ma. Bian le songdui ja wazu kamya. Alo. Ko jamma. Se chanda shi nain ja wazi. Jino pomya tema kamya.